ဒုက္ခသည်စကန်တွေဟာမြို့နယ်မလမ်းမကန်းတွေမှာရှိကြပေမဲ့ကြောက်ဖြူမြို့ကကငင်တော်ဒုက္ခသည်စကန်ကတော့ကြောက်ဖြူမြို့ထဲမှာရှိတာလို့ပြောရမှာဖြစ်ပါတယ်။ပညာရေးကျမ်းမာရေးစောင့်ရှောက်မှုအတွက်တည်တံ့စကန်တွေမှာထားပေးစရာမလိုပဲမြို့တွေကအစိုးရအကြောင်းတွေအစိုးရဆေးရုံတွေမှာပညာသင်ကြားခွင့်ဆေးကုသခွင့်ရရှိနေကြတာဖြစ်ပါတယ်။ကျွန်တော်တို့အဖွဲ့တွေအဲ့ဒီလုံငင်းအိမ်တွေရှိတဲ့နေရာ
ကျွန်တော်တို့ခေါ်ကြတဲ့တဲအကြီးကြီးတလုံးမှာမိသားစုရှစ်စုနေကြတာခုဆိုရင်လေးနှစ်နေပါရှိနေပါပြီလူကြီးရဲ့၃ရာကျော်ရှိတဲ့ကရင်နော့စကန်ဟာရခိုင်တိုင်းရင်းသားတွေကြီးတာနေထိုင်ကြတာဖြစ်ပါတယ်သူတို့အားလုံးအတွက်ကြောက်ဖြူမျိုးပြင်မှာစောက်ထားပေးတဲ့လုံငင်းအိမ်နေရာကိုအတော်များများစကန်တွင်းကလူကပြောင်းရွှေ့ဖို့မလိုလားကြပါဘူးလက်ရှိနေရာရဲ့အာသာချက်ကမြို့ထဲမှာလို့ဖြစ်နေတဲ့အတွက်ပညာ
ပြောပါတယ်အဲဒီမှာတော့လုံးချွင်ရင်ကကျွန်တော်တို့ကလောလောဆယ်လိုချင်တာကတော့အင်တာကိုလိုချင်တာပေါ့အင်တာရဲ့နောက်ပြီးလမ်းလမ်းကဒီလွတ်အောင်ပေါ့အင်တာရဲ့လမ်းရဲ့နောက်ပြီးမိရီပေါ့တကယ်မိတဲ့ကဒီကအဓိကပဲအဲ့မှာကနေငကိုတွေကဒီမရှိဘူးရေတွင်းအဝီစီးတွင်းတူးလို့လည်းမရဘူးအဲ့မှာကနော်ဒီပထမကနေပြီးအခုလက်ရှိသူတို့နေတဲ့လူတွေလေဒီမျိုးဘော်ကပဲသူတို့ပေးထားတာ အဲ့မှာကြာလေဒီဘက်ကတော့ဒီဘက်တော့အဲ့လက်ကနာရောပေးတာပြီအဲ့ကျွန်တော်တို့6စင်ကအင်းကျွန်တော်တို့မှလူဘုံ၃00ကျော်ဆိုရင်အကုန်လို့သူကမလုံလောက်ဘူးဒါတော့ပထမတော့အာနာဘွေဖွေးစေကတော့ကတီတန်လောက်ပြီမယ်လို့တော့ကျွန်တော်တို့ပြောထားတာပေါ့နော်အဓိကကျွန်တော်တို့ကလိုချင်တာကအဲ့မှာရီမီလမ်းပေါ့နော်အင်တာအင်တာကမကောက်ဘူးအဲ့အင်တာနဲ့မိုးရသီကြလာရင်ရီမုံမယ်လမ်းကလေးရီမုံမယ်အဲ့အင်တာမီလေးမုံမယ်နော
ဒီနေရာဆိုမျိုးနဲ့တအားဝေးသွားပြီ။ဗန်နီးနဲ့မှာသူတို့ကလေးတွေဒီကြောင်းသွားမတက်နိုင်တော့ဘူး။နောက်တစ်ခုကမနေ့ပိုင်းဒီဝမ်းစာရှားတဲ့အတွက်ကြောင့်နေစဉ်အတူတူကကလေးတွေကိုထားပြီးတော့လူကြီးတွေထွက်သွားမယ်ဆိုရင်မိုးရင်းကာလမျိုးမှာဒီနေရာကသူတို့အတွက်အရန်ခက်ခဲဒုက္ခဖြစ်မှာဆိုတဲ့အတွက်အဲ့ဒီကငင်တော်ဒုက္ခသက်စခန်းကလူတွေကမပြောင်းရွှေ့လို့တော့ကျွန်တော်တို့ဟိုတွေ့ရပါတယ်။
ကျွန်တော်တို့ရောက်ချိန်မှာတောက်သုံးရည်အတွက်ရေငုပ်ဆိုတာတိစောက်ထားခြင်းမရှိသေးပါဘူးကလေးတွေရဲ့ចောင်းပညာရည်အတွက်မြို့တဲကိုကားနဲ့ဆွေရင်တောင်40-50မိနစ်လောက်သွားကြရမှာဖြစ်ပါတယ်ဒါကြောင့်ပညာရည်ဘိုင်းမှာလည်းအခက်အခဲအတော်ကြီးသွားမှာဖြစ်ပါတယ်ကညင်တော်စခန်းကဦးလုံးခြေကလက်ရှိလုံချင်းအိမ်ဆောက်ထားတဲ့နေရာကိုပြင်းထန်ကန့်ကွက်ပါတယ်သူကတော့မပြောင်းဖို့အတွက်ညှင်းဆူသွားမယ်လို့ပြ
ပြီးတော့ကျမ်းမာရေးပညာရေးပညာရေးကအစမြို့ထိကိုကြုံလာတဲ့ရတယ်ကျွန်တော်တို့ကခလေးတွေဆင်းသူဆင်းသားများတဲ့အတွက်ကျွန်တော်တို့ကတွလာလွေပူလေးခက်ခဲတယ်မနေ့ခဏနာကြီးကကျူရှင်တော်လို့ရှိရင်ကိုနာကြီးကြော်မှာကြောင်းလွှဲတယ်ကျူရှင်ကအင်ကိုတစ်ခေါက်ခချင်းလာလို့ရှိရင်ကျွန်တော်တို့ကစင်နာကြီးကြော်တော့ပြီစင်နာကြီးကြော်တော့အဲ့ဒီကတည်းကကြုံတဲ့ဖို့လာတဲ့အချိန်ကကျွန်တော်တို့ကကြုံတဲ့လို့မရ
ကျင်းနော့စကမှာနေထိုင်သူအမျိုးသားတွေဟာပင်လယ်ထွက်ပြီး၄-၅ရက်မျိုးတံငါလုပ်ငန်းလုပ်ကြသူတွေများပါတယ်အမျိုးသမီးတွေကလည်းဂျာပန်လုပ်ကံကြပြီးတခြားစခန်းတွေလိုမဟုတ်ပဲရက်တည်ရေးအတွက်ဝင်ငွေရှာဖွေစားတောင့်နိုင်ကြတာဖြစ်ပါတယ်လုံချင်းအင်လေးတွေရှိတဲ့ကျောက်ဖြူမျိုးပင်ကနေရာကနေကျွန်တော်တို့ပြန်ထွက်လာတော့မိုးချုပ်နေပါပြီကျောက်ဖြူမျိုးဘက်ကိုပြန်လာလမ်းမှာ၂၀၁၂ခုနှစ်ဇ
The Shoniari Maro, Milan Tare, a Junja, O Binsari, Miguel Ludwi, Shoniari Maro, Jujo Nitan Jadurilo, Tianadri, De Longi, Nase Domzela, Weyau Nia Utara Regula, Twishiavare, Genoa, Thru Nigere, Miniarima Balu, Pianania Chatabu, Meluja the Lesuraguro, Doka the Re Lemadidalu, Beluca Camuri, Shilu Lesuraro, General Lemadishiavabu, Taba Sanaika, Seasinga, Sansi, Sa, Sadapin, Tauban, Binivare, Lunia Indima, Nia Chatabi, Suin. Bama Matopanoy, Yadibu, Kakedama, Pite Jong, General Rugu, Doka Deriga, Biobiavarik, yeah.